အေရီမြေနှင့်ချင်းတွင်းမြေများမြင့်တက်မှုကြောင့်မြို့ဆယ်မြို့တွင်ဆွေရည်မတ်ထက်မှဆက်လက်တည်ရှိနေနိုင်ဟုမိုးလေဝသနှင့်ဇလားဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ပါသည်။အေရီမြေမှာဗမော်မြို့တွင်ဆွေရည်မတ်ထက်နှစ်ပေခွဲခန့်တွင်ရောက်ရှိနေကြောင်းလာမတရက်အတွင်းတပေခန့်ကြာဆင်းတော်လဲဆွေရည်မတ်ထက်မှတည်ရှိနေနိုင်ကြောင်းရွှေကူမြို့တွင်ဆွေရည်မတ်ထက်နှစ်ပေခွဲခန့်ကျော်လွန်နေကြောင်းလာမတရက်အတွင်းပေဝက်ခန့်သာကြာဆင်းနိုင်ကြောင်းကတာမြို့တွင်ဆွေရည်မတ်အထက်နှစ်ပေခန့်ကျော်လွန်နေပြီးလာမတရက်အတွင်းပေဝက်ခန့်သာကြာဆင်းနိုင်ကြောင်းတပေချင်းမြို့မှာဆွေရည်မတ်အထက်သုံးပေကျော်နေကြောင်းလာမတရက်အတွင်းတပေခွဲခန့်ထပ်မံမြင့်တက်လာနိုင်ကြောင်းမိုးလေဝသနှင့်ဇလားဗေဒညွှန်ကြားမှုဦးစီးဌာနကခန့်မှန်းထားပါတယ်ချင်းတွင်းမြို့ဟာခန်းဒီမြို့တွင်ဆွေရည်မတ်ထက်၉ပေခွဲခန့်တို့ရောက်ရှိနေပြီးလာမယ့်တရက်အတွင်းပေဝက်ခန့်သာကျဆင်းနိုင်ကြောင်းဟုံးမလေးမြို့တွင်ဆွေရည်မတ်အထက်၆ပေခွဲခန့်တို့ရောက်ရှိနေပြီးလာမယ့်တရက်အတွင်းသုံးလက်မခန့်မြင့်တက်လာကြောင်းဖောင်းပြေမြို့တွင်ဆွေရည်မတ်အထက်၈ပေကျော်ခန့်ရောက်ရှိနေပြီးလာမယ့်တရက်အတွင်း၃ပေခန့်မြင့်တက်လာနိုင်ကြောင်းမော်လိုင်းမြို့တွင်ဆွေရည်မတ်အထက်၇ပေခန့်တွင်ချိနေပြီးလာမယ့်တရက်တွင်၃ပေခွဲခန့်မြင့်တက်လာနိုင်ကြောင်းကလေးဝါမြို့တွင်၃ပေခွဲခန့်မြင့်တက်နေပြီးလာမယ့်တရက်အတွင်းနှစ်ပေခန့်မြင့်တက်လာနိုင်ကြောင်းမင်းကြီးမြို့တွင်ဆွေရည်မတ်အထက်၃ပေခန့်သို့ရောက်ရှိနေပြီးလာမယ့်တရက်အတွင်းနှစ်ပေခန့်မြင့်တက်လာနိုင်ကြောင်းမိုးလေဝသနှင့်ဇလားဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားပါတယ်။ဒါကြောင့်ဗမော်၊ရွှေကူ၊ကတာ၊တပိတ်ချင်း၊ခန်းဒီ၊ဟုံးမလင်း၊ဖောင်းပြင်း၊မော်လိုက်ကလေးဝါနှင့်မဲကေးမြို့များရှိမြေနေပိုင်းနေရာတွင်နေထိုင်သူများမြေကမ်းနှင့်နေရာတွင်နေထိုင်သူများအနေနဲ့အထူးသတိပြုနေထိုင်ကြရန်မိုးလေဝသနှင့်ဇလားဗေဒညွှန်ကြားမှုဦးစီးဌာနကသတိပေးထုတ်ပြန်ထားပါသည်